နိုင်ငံအနောက်ရောမှာပင်လဲပထိုင်တိုင်းရင်သာနေတဲ့တာကီဝင်းတွေနဲ့ဆိုက်ခဲတဲ့ပြေခေဆက်ဆက်မြည်မြတ်တဲ့သမိုင်းရှိတယ်လေကြည်မာတဲ့တန်ရာတတိုင်းတွေဒီရေဒီမြေလေလာကြည့်ပါအားလုံးမိတ်ဆွေပြဇွေမှာမှတ်တမ်းရှိတယ်လေလူရဲ့ကောင်းတို့ရဲ့ပြည်မာတာတသနာထုံးငါခဲ့တဲ့ပြည်မဟာမြတ်မူနိရှိတောင်းကိုတောင်းပြာဘူးကြမယ်လေဗုဒ္ဓအရေးလွှမ်းဆုံးတဲ့ပြည်ကံအဝေးစာပေမြင်စေခြင်းနဲ့ခန္ဓာမှုတွေရခိုင်ကုန်းကိုဆောင်နေတဲ့ကျောင်းစလေးရတွေခိုင်ခိုင်မာမာအခုထိရှိတော့လေတဲ့တဲ့ဝါဝါကြံနေတဲ့ပြည်သူကတွေမဟာစံနဲ့ရင်ချင်းမှုရဲ့အမွေငါပလီကိုလာလေကြည့်မိတ်ဆွေစီလို့ထားပါရဲ့ကြပြဆန်းနဲ့ပချီကားကြီးသဖွယ်သမိုင်းဆက်ဆက်တာခဲ့တဲ့ကပီးကြောင့်စာတွေသူခုမလဲရဆန်းချေဒီရေဒီပြေလာစေခြင်းနဲ့အလုံးမိတ်ဆွေရခိုင်ကုန်းကိုဆောင်ไคไคมามาอคูติชิโดเลเจเจวาวาจันนิเรปิตุกาเรมหาสันเนยิจิมุเยอมวยทัพเปลีโกลาเลจีเมซเปเลบยาบยาจีเยไลลงเรเนวีจิญญะเนยัสซีซาอย่าสู้ผู้เมลาอยู่สู้บาเรยอมแลงเกบาละปลีโดลาเลจีไม่สวยเป็นเลบยาบยาดีไล่ลงด้วยเมเวเจญะเมลาซีซาพยาสงชีเดลาตายาวาเรยอมอ่อนแลงเกบารักไคจีมาพยาสงฟูเมลาจุสู